ဒီနေရာလေးမြို့ဆင်းမှန်ကြီးဆက်လုပ်ပါမယ်ကျွန်တော်တို့ဘရောမှာနောက်မဆုတ်ပါဘူးမိုးရင်းကာလဖြစ်တဲ့အတွက်အဲ့ဒီနေရာလေးဝန်ဆောင်ဝန်ထုတ်ရတဲ့မှာ၆လောက်လောက်ပဲလုပ်ရတဲ့အတွက်မိုးရင်းမှာတော့လုပ်ငန်းကြနေတယ်နေရာဒီကိုပန်းစီစဉ်ပြန်စတာနဲ့ဒီလုပ်ငန်းကိုဆက်လုပ်မှာဖြစ်ပါတယ်ဒီလုပ်ငန်းကိုကျွန်တော်တို့စလုပ်တဲ့အချိန်အစားပြီးတော့၁နှစ်ပြည့်မှာအပြီးလုပ်
ကနဲ့ဘာမှမဆိုင်ပါဘူးကျွန်တော်နိုင်ငံနဲ့ပဲဆိုင်ပါလေဒီစင်ကြောင်းနေအင်္ဂလန်သမ္မတကြီးကနေပြီးတော့ငင်းချမ်းရေးခေါ်လာတော့ဒီစီးပွားရေးနဲ့ပတ်သက်တဲ့အခွန်ကိစ္စတို့နော်ဘာပဲပြောပြောပေါ့ဒီတဘာဝပတ်ဝန်းကျင်ဆိုအခု Ministry ကောင်တစ်တော့နဲ့တွဲပြီးဖွင့်လိုက်ပြီအဲ့တော့ဒီကျမတို့တိုင်းပြည်ဖွံ့ဖြိုးတိုးတက်တဲ့နေရာမှာတွားနေတာဟာတစ်ခါကဒီလိုစကားပြောရဲဆိုတော့သူတို့အချင်းချင်းနဲ့ရှင်းဖို့ရှိတယ်ပြည်သူကယုံကြည်ဖို့စောင့်နေတာစိုးစားဖို့စောင့်နေတာအဲ့ဒီအချိန်မှာဒီလိုမျိုးစကားတစ်မျိုးကထွက်သွားတဲ့ဆိုကျမတို့ရှင်းစရာမလိုဘူးသူတို့ချင်းချင်းနဲ့ရှင်းရမှာဘာမှမသိဘူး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 ကျွန်တော်နိုင်ငံမှာအခုမီဂါဝတ်1500ပြီးတော့ကိုယ်မသုံးနိုင်ဟောမသုံးနိုင်အဲ့တော့ဘယ်လိုသုံးမှလဲသုံးကြံဖြစ်မကဲ့တဲ့ဘဝရအောင်ဖြစ်လေရောင်းစားမှာသုံးကြံဖြစ်ရောင်းစားတွတ်တော်ရဲမှာစက်စီဝင်ကြီးဥဇော်မင်းပြောကြားတဲ့စကားကိုအပြင်းထန်ကန့်ွက်ပါတယ်ဒီစကားက very very narrow minded ဖြစ်ပြီးအင်မတန်မှပြင်းပြောင်းတဲ့အမြင်နဲ့ပြောလိုက်တာပါတိုင်းတစ်တိုင်းလုံးမဆူထမ်းတဲ့ပဲခူးတိုင်းအခြေခံတောင်ငူခိုင်ပြင်းမှာဒီရောင်းနဲ့စင်ကြီးဝင်ရက်ွက်ဒီမှာမိများမိအတော်များများမလားမိရလည်းအချင်းမမပြန်လာတော့လေအားမကြည့်ဤရင်းမှာဆက်စစ်အားဒီအသုံးမကိုလို့ပူညာလို့ဤပကိုထုတ်ရောင်းတာပါဆိုတဲ့ဆင်းရဲတာဒီလက်ဒီခံစားနေရတဲ့ဘဝကိုတောင်းပြောင်းနေသလိုခံစားရပါတယ်ခရောင်းတိုင်းမိကနှစ်စီလာများမတတ်နိုင်လို့အစိုးရဆက်ဆက်မှာဒီနေ့ဒီမိကထွန်းပြီးအမောင်ကြားထဲမှာတဝါဝါစံတဝါဝါနေရတဲ့အောက်ခြေဒုစံစားရဲ့ဘဝကိုကွင်းစင်ပြလာပါဦးဘိုးစင်ပေါက်တဲ့မိသားစုတာဘာမှမသိတဲ့တီသွားကြတဲ့ဗမာလူမျိုးတွေအများကြီးပါဘာမှမသိဘူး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 နိုင်ငံမှာအခုမီဂါဝတ်1500ပြီးတော့ကိုယ်မသုံးနိုင်ဟောမသုံးနိုင်အဲ့တော့ဘယ်လိုသုံးမှလဲသုံးကြံဖြစ်မကဲ့တဲ့ဘဝရောဖြစ်လေရောင်းစားမှာသုံးကြံဖြစ်ရောင်းစားဒါရှင်းရှင်းလေးပါပဲအဲ့တော့လူတူလူတူတစ်ဖွဲ့ရဲ့အကျိုးစီးပွားကိုပဲကျွန်တော်ကနားယောင်ပြီးတော့လုပ်လိုက်ကြမလားကျွန်တော်နိုင်ငံလူကြီးအသက်50 60အကျိုးကိုကြည့်ပြီးတော့ဆွဲမလားဒါလေးဝိုင်းစစားဖို့ပါပဲကျွန်တော်တို့ကတော့ခုနကပြောတဲ့အတိုင်းနဲ့ဒီစီနံရေးကိုဆက်လုပ်မှာဖြစ်ပါတယ်မြန်မာနိုင်ငံကနေအများစုဟာပြောင်းနိုင်လက်မလွတ်သေးတဲ့နိုင်ငံဖြစ်နေသေးမူတရားစစ်မလောက်ငါဖြစ်နေတာကိုခလေးလူကြီးအားလုံးသိတဲ့ကိစ္စကိုဝန်ကြီးကတလွဲပြောနေတော့ဒီတရားစစ်ဝန်ကြီးရဲ့အလုံးနဲ့စိတ်ဝင်စားမှုကဘာပါလိမ့်ဆိုတာတွေးစရာကြီးပါတိန်းကြီးချင်းထိုင်းနိုင်ငံကမြန်မာနိုင်ငံနဲ့အဆ20မီဂါဝတ်3000လောက်ထုတ်လို့သုံးဆွဲနေတာပါစောက်
बंगाल पावर प्लांट तने यारे का भी दिल्ली में मात्र नहीं गलों दोस्तों ने विंजी प्योरे मिगावट ठाउंगाया रे पुरु ठाउंगाया शिशशि मिगावट थोड़ो दोस्तों ने विंजी ती बाजा विंजी में में मात्र नहीं गला ठाउंगाया मिगावट दे दिल्ली पु ठाउंगाया ली दाई पावर सप्लाई इंफ्रास्ट्रक्चर टाइम लाइन जो चुरी ट्रस्ट ब्रिका सारा रुका खाना ये मिशी देखा दिगा हुआ प्योजा हुआ नहीं दिगा प्योजा ने वेना ने लोचा लाइन देखे लो दिखने बीघा हुआ ना दो ना ठोलो नहीं ना से बो टाइम मसी फिर नहीं रहो अरा बेवन जी मा टावन सी बात रे कॉम्बी सी ठोलो मू बात हुआ मैं ठोसी दे चप ये ने भी रो मा जैसे थे नहीं ले पोषा ने भी रो धाओ टन गो लो लो भी रो वन जी का प्योए रहा रो धा जैसे पी दू आ लो सोगा नहीं जावा वे बाबा मदेव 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 बाबा मदेव